ပြပြပြပါခင်ဗျာကျွန်တော်နာမည်အောင်နှောင်းပါဟုတ်ကဲ့ဘယ်ထောင်လောက်လာလဲခင်ဗျာကျွန်တော်မျောမျောထောင်လောက်လာတာပါကိုရဲစော်ထိုင်ထောင်လွှဲအခြေအနေလေးဘယ်လိုကြုံတွေ့နေရဆိုတာပြပြပြပါခင်ဗျာရဲစော်ထိုင်ကကျွန်တော်တို့နဲ့2008 3လပိုင်းစာရေးဖန်ကန်တီတယ်ဗျာ तू က73 79တင်းနဲ့ तू က58နဲ့ကြတယ်နောက်က तू ကဖောက်ခွဲနဲ့ तू ကဟိုအလုံးအောင်စုစုပေါင်း78နဲ့ကြတယ်ဗျာကျွန်တော်တို့ကတော့ तू ကအားပေးကူညီမှုပေါ့6ဖောက်ခွဲ6နဲ့ကျွန်တော်တို့က6 5နဲ့ကြတယ်အဲကျွန်တော်တို့2017ကျွန်တော်ကဟိုကတရင်ကျွတ်လာပြင်းနေရကျွန်တော်လွတ်လာတာဒါမဲ့ရဲစော်ထိုက်ကိုတောက်လျှောက်ပေါ့နော်သူကထောင်းဝင်စာမရှိဘူးလားမရှိတဲ့အခါမှာကျွန်တော်တို့ကအထဲမှာကိုယ့်အချင်းချင်းပဲကူညီရတယ်နောက်ဆုံးကျသူကကြရားပြင်းနေရက်ကောထောင်းကိုသူရောက်သွားတယ်ကျွန်တော်တို့ကကျွန်တော်တို့ကမျောမျောထောင်းရောက်သွားတယ်အဲ့ဒီအခါမှာလည်းကျွန်တော်တို့ဒီနီးစာပေါ့နော်ကျွန်တော်အပြက်နေပြီးတော့ကျွန်တော်ဒေါ်အေးတန်းတို့အကူညီနဲ့ကျွန်တော်တို့ထောင်းဝင်စာပို့ပေးရတာဒါမဲ့ဟိုကျွန်တော်တို့ကအခက်ခဲရပြထောင်းထဲမှာဆိုရင်ထောင်းဝင်စာမရှိတိတ်ဒုက္ခရောက်တယ်နော်အပြေကိုလည်းကျွန်တော်တို့ကသူကိုမိသားစုမဟုတ်တော့မျောလို့သိမ့်လွယ်ဘူးဗျအဲ့တော့အဓိကပဲဗျကျွန်တော်တို့ကျွန်တော်ဆိုဖြစ်ချင်တာတော့ဗျကျွန်တော်လိုချင်တာတော့ကျွန်တော်တို့ဖြစ်ချင်တာတော့နိုင်ငံကျင်းသားတွေအများဆုံးလွတ်မြောက်ဖို့ရဲ့အခုလိုဒုက္ခတုတ်ကရောက်နေရဲစော်ထွေးရဲစော်ထိုင်တို့ကိစ္စနဲ့ပတ်သက်လို့နော်အပြေကနေတော့ကျွန်တော်ဆက်သွယ်မယ်ကျွန်တော်တို့ကဟိုဘယ်လိုခေါ်မလဲဆိုကျွန်တော်တို့အကုန်လုံးပွင့်လင်းလုပ်ကြတာကောင်းတယ်ဗျစာတွေပါပေးတယ်ဘာညာဆိုတာအခုသူစာမရဘူးကြားတယ်ကျွန်တော်တို့သူ့အတွက်ကျွန်တော်တို့အများသားလှုပ်ရှားပေးနေတာသူတို့လွတ်မြောက်အောင်ရဲစော်ထိုင်တယောက်ထဲတူမဟုတ်ဘူးနော်ကျန်တဲ့နိုင်ငံကျင်းသားတွေအားလုံးလွတ်မြောက်ဖို့အတွက်ကျွန်တော်တို့ကအခုဘာပြောဒီတမလာဥသိမ့်စင်ကိုကျွန်တော်တို့တိုက်တွန်းနေတယ်ရဲကြီးလွတ်ပေးဖို့ကျွန်တော်တောင်းဆိုတယ်ဗျအဲ့တော့ကျွန်တော်ဆိုလိုတာဗျအခုရဲစော်ထိုင်တို့လို့ဗျာထောင်းဝန်သားမရှိပါညာဆိုတိတ်ဒုက္ခရောက်တယ်အဲ့ဒီဒုက္ခရောက်တဲ့အခါမှာမိသားစုချင်းကိုချင်းစာကိုတာသမီးချင်းကိုချင်းစာကိုကျွန်တော်တမလာကြီးကိုကျွန်တော်အကြံပေးခြင်းတယ်အဲ့တော့ကျွန်တော်ဘာလိုချင်လဲဆိုတာနိုင်ငံကျင်းသားတွေရဲကြီးလွတ်ပေးလိုက်ပါကျွန်တော်တို့လည်းအခုရိုးသားလုပ်တယ်သူတို့လည်းရိုးသားလုပ်ပါလို့ကျွန်တော်ပြောခြင်းတယ်ဗျာဟုတ်ကဲ့အခုအပြင်ကအပေးနှစ်သိမ့်တဲ့စာတွေကိုရဲစော်ထိုင်စီမရောက်ဘူးလို့သိရအဲ့ဒါလေးအခုသိတော့ပြောပြပါဦးခင်ဗျာကျွန်တော်အခုကြားတော့ဟိုတုန်းကတော့သူရောက်တယ်လို့ပြောတယ်ဗျာအခုနောက်ပိုင်းမှာရဲစော်ထိုင်စီကျွန်တော်ဆက်သွယ်တယ်စာတွေမရောက်ဘူးရဲစော်ထိုင်စီကပို့တယ်ကျွန်တော်စီကိုစာတွေမရောက်လာဘူးဗျာမရောက်တော့ကျွန်တော်တို့အထက်မှာဘာဖြစ်နေလဲဆိုတော့ကျွန်တော်မသိနိုင်ဘူးအဲ့တော့ကျွန်တော်တို့ကဒိုင်းဒီအကျဉ်းသားတွေကအထက်မှာနိုင်ငံအကျဉ်းသားတွေကအထက်မှာသူကဒုက္ခတုတ်ရခံပြီးတော့ကျွန်တော်နေနေရတယ်ဗျာနေနေရတဲ့အခါမှာကျွန်တော်တို့ကဒီစာလေးတစ်ချောင်းကလည်းကျွန်တော်တို့အားဖြစ်စေတယ်ဗျာအဲ့အားတွေကိုကျွန်တော်တို့ဘာမှမကန့်ကွက်မလဲမတားဆီးမလဲကျွန်တော်တို့ပေးခွင့်ပြုပါနော်သူတို့ကိုယ်တိုင်လည်းဖောက်ဖတ်ပါဗျာကျွန်တော်စစ်ဆေးပါကျွန်တော်ရိုးသားပဲလုပ်မယ်ဗျာအဲ့ဒါတော့ခွင့်ပြုပါလို့ကျွန်တော်တောင်းဆိုချင်တယ်ဗျာ